တရားဒေသနာနဲ့ဆက်ဆိုင်သောကျမ်းစာတော်မြတ်ကိုဖတ်ကြားလိုပါရစေ။ရှမာကုခရစ်ဝင်အခန်းကြီး၁၄အခန်းငယ်ကိုရှမာကုခရစ်ဝင်အခန်းကြီး၁၄အခန်းငယ်ကိုငါအမှန်ဆိုသည်ကဧဝံဂေလိတရားကိုမြေတစ်ပြင်လုံးတွင်ဟောသောအရရတို့၌ဤမိမကိုအောင်းမေ့စရာဖို့သူပြုသောဤအမှုကိုကြားပြောရလက်တန်းဟုမိန့်တော်မူ၏။ဇာနာသူရောက်စီတိုင်းမှာဘုရားသခင်ကောင်းချီးပေးပါစေ။ဒီမှာငယ်ရည်တနာကိုကျေးဇူးတင်ပါတယ်ကျမတို့အရောက်စီတိုင်းစိတ်နှလုံးတကားအသီးသီးဖွင့်လျက် Reverend Dr. Sothi Ha ထံမှကြားနာရမယ်နှုတ်ကပတ်တော်ကိုခံယူကြပါစို့ဆရာကိုဖိတ်ခေါ်ပါတယ်ဟုတ်ကင်ကျန်းစာကျောင်းမှာကျောင်းအုပ်လုပ်တဲ့အခါကျတော့တကတကမထင်မှတ်ပဲဧည့်သည်တွေလာလေတတ်ပါတယ်တနေ့မှာ MBC ကနေပြီးတော့မှဖုန်းခေါ်ပါတယ်ဆရာမနေ့ဖန်အမေရိကန်ကဧည့်သည်လာလဲမယ်ဆရာတို့စီမှာနေ့လေ71ခွဲလောက်ရောက်မယ်ကောင်းတာပေါ့ကျွန်တော်ကတော့ဧည့်သည်လိုင်းပြောပါတယ်အဲ့ဒါဆိုနေ့လေစာပါပြင်ဆင်ထားပေးမယ်ကောင်းတာပေါ့ဆရာတဲ့အဲ့နဲ့ကျွန်တော်လည်းကောင်းနိုးရရလေးတွေစဉ်းစားတာပေါ့ကိုစားချင်တာလေးတွေပေါ့ဝက်သားလေးတော့အချိုနှက်လိုက်အောင်မယ်အမဲသားလေးလည်းမပါမဖြစ်ပေါ့ကကတိကလေးငန်းနော်နတ်မဲစသည်ဖြင့်အသားဟင်းလေးပဲကျွန်တော်စဉ်းစားမိလိုက်စဉ်းစားတဲ့အတိုင်းလဲချက်ထားပါတယ်ဧည့်သည်လာပါတယ်ကျောင်းကိုလိုက်ပြပြီးတဲ့အခါမှာကျွန်တော်တည်ခင်းထားတဲ့ lunch ကိုသူ့ကိုကျွေးတယ်ဒါကတော့ဒီဟင်းဒီဟင်းကျွန်တော်ရှင်းပြတော့သူကစိတ်မကောင်းတဲ့မျက်နှာလေးနဲ့ I'm so sorry တဲ့ I'm vegetarian ဆိုတော့ကျွန်တော်လည်းပက်လက်လန်သွားကိုစားကျင်တာကိုကျွေးကျင်တာနဲ့ကျွန်တော်ပြင်ဆင်ပေမဲ့တကယ်တကယ်သူဘာစားကျင်လဲကျွန်တော်မမေးမိလိုက်တာကကျွန်တော်အားနည်းချက်ပါဆရာကြီးယူဒသန်မြန်မာပြည်ကိုရောက်တာအနှစ်နေရာကျော်ပါပြီသူရဲ့အသက်တာကိုပြန်လဲပြီးတော့မှကျွန်တော်ဆင်ခြင်တဲ့အခါမှာဖခင်အလိုတော်ကိုနောက်ဆုံးမှသူဦးစားပေးခဲ့တယ်အဲ့ဒီခေတ်အဲ့အနေထားတုန်းကအမေရိကန်နိုင်ငံမှာသူကျောင်းဆရာလို့ရင်ကောင်းစွာလုပ်နိုင်ရဲ့နဲ့ကဲကဲပင်မန်းတဲ့ခီးပင်လေလန်ခီးကိုဇနီးတဲ့နဲ့အတူထွက်လာခဲ့လာတော့ကတော့ congregationalist အနေနဲ့လာပါတယ်သို့တော်တမန်တော်ကိုလေ့လာပြီးတဲ့အခါမှာသူနှစ်ချင်းဂိုင်းကိုသူပြောင်းတယ်နှစ်ချင်းဟာစစ်မှန်နေအိန္ဒိယမှာသူနှစ်ချင်းခန့်ပြီးတဲ့အခါမှာအိန္ဒိယမှာသူဆက်နေလို့မရတော့ဘူးတီဟိုကျွန်းကိုသွားဖို့တင်းမောပေါ်တက်ပါတယ်လေပြင်းမုန်တိုင်းကြောင့်ရန်ကုန်ရောက်တဲ့အခါမှာရန်ကုန်မှာပဲသာသနာပြုတယ်။သူအသက်တာမှာအနောက်ကထောက်ပံ့ပေးမဲ့အဖွဲ့ကသူအာယုံမဆိုင်ဘူး။သူလှုပ်ချင်တာတွေကိုသူအာယုံမဆိုင်ဘူး။ဖယားဘာတောင်းဆိုလဲ။ဖယားရဲ့အကြိုက်ကိုပဲသူလှုပ်ဆောင်ခဲ့တာတွေ့ရပါတယ်။ကျွန်တော်ရောက်စီတိုင်းလည်းပဲဒီနေ့ဆရာယူရသမဆ၍မြမပြီမှာအမှုတော်ဆောင်ခဲ့ကြတဲ့မစ်ရှင်များကိုပြန်သတိရပြီးတော့မှဒီမစ်ရှင်နရီကြီးများရဲ့အသက်တာကျွန်တော်တို့လည်းရောက်တဲ့အရက်မှာအရောက်စီတိုင်းကိုဖယားရှင်ခေါ်ပါတယ်ဖယားရှင်သုံးပါအရေးကြီးတာကဖယားဘာခိုင်းတာလဲဖယားဘာကြိုက်တယ်လဲသိဖို့အရေးကြီးတယ်ကိုကြိုက်တာကိုမလုပ်ဘဲဖယားခိုင်းတဲ့အလုပ်ကိုလုပ်မှသာတာဝန်ကျေတဲ့ဖယားအလုပ်သမားဖြစ်မှာဖယားခိုင်းတဲ့အလုပ်ကိုတာဝန်ကျေဖို့တစ်တစ်ချက်အရေးကြီးသောအရာကကျွန်တော်ဖယားကိုဘယ်လောက်ချက်တယ်လဲကျွန်တော်ခိုင်းတဲ့ဖယားကိုဘလောက်ချက်တယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့မှအဲ့ဒီမြစ်တာကြီးရင်ကြီးတယ်လို့ကျွန်တော်စက်ကတ်နိုင်မှာဖြစ်တယ်အနာခံနိုင်တာဖြစ်တယ်အနစ်နာခံနိုင်မှာဖြစ်ပါတယ်ဒုတိယတစ်ချက်ကတော့ဖယားခိုင်းတဲ့အလုပ်ကိုလှုပ်ချင်စိတ်ရှိဖို့လိုပါတယ်ကျွန်တော်လှုပ်ချင်တာတခြားဖယားခိုင်းတာတခြားဆိုရင်တော့အဲ့ဒီအလုပ်မှာအောင်မြင်မှုတိတ်ပြီးတော့မှလမ်းစာမပြင်းပါဘူးဆိုတော့ဖယားခိုင်းတဲ့အလုပ်ကိုကျွန်တော်လှုပ်တတ်အောင်လုတ်ချင်စိတ်ရှိအောင်ကိုကိုကူပြင်ဆင်ဖို့လိုတလို့တတရအရေးကြီးတာကတော့ဖျားခိုင်းသောအလုပ်ကိုလုတ်တက်ဖို့လိုပါတယ်ဒီလိုလုတ်ဖို့ရန်အတွက် training လိုပါတယ်နေ့တူပါဖျားရှင်ဟာကျွန်တော်အသက်တာမှာအမျိုးစုံသောသင်ကန်းစာများကိုသင်ပေးပါတယ်ဒါတွေကိုစနစ်တကျနဲ့ကျွန်တော်ဂယုစိုက်ပြီးတော့မှဝိညာဉ်တော်လမ်းပြတဲ့အတန်တော်ကိုနားထောင်ရင်တော့အလိုတော်အတိုင်းအသက်ရှင်နိုင်မှာဖြစ်ပါတယ်ဆိုတော့လူတွေကဆက်ကအစီခံကြတဲ့အခါမှာအစီခံခြင်း၃မျိုးရှိပါပေအဖွဲ့စည်းကိုပဲချီချီဒီ၃မျိုးနဲ့လူတွေပါဝင်လှုပ်ရှားနေတာတွေ့ရပါတယ်ပထမတစ်မျိုးကတော့ instrumental commitment လို့ခေါ်ပါတယ်ကျွန်တော်ရဲ့ဘဝတိုးတက်ဖို့ကိုယ့်ဘက်ကနေပေးဆက်လှုပ်ဆောင်ခြင်းဖြစ်ပါ
ကုမ္ပဏီတွေမှာလုပ်ပါတယ်အလုပ်ကိုင်းတွေမှာလုပ်တယ်ကြိုးစားတယ်ဘာအတွက်လဲဘဝထိုးတက်ဖို့တခခုကိုပြန်လဲရလူစိတ်နဲ့ကျွန်တော်ပေးဆက်အသက်ရှင်ဒါဟာလူသားအလုံးလောက်ကြတဲ့အရာတစ်ခုဖြစ်တယ်ဒီနေ့ဖယားရှင်ရဲ့အဖွဲအစည်းထဲမှာကျွန်တော်ပါဝင်ပြီးတော့မှလှုပ်ဆောင်နေကြခြင်းဟာကျွန်တော်ယုံပါတယ်ကိုဘဝတိုးတက်ဖို့မဟုတ်ပါဘူးဖယားအတွက်အစေခံခြင်းသက်သက်ပါဒုတိယဆက်ကတ်ခြင်းတစ်မျိုးကတော့ emotional commitment လို့ခေါ်ပါတယ်မိမိရဲ့စိတ်ခံစားချက်အရာလှုပ်ပေးတာဖြစ်တယ်ခင်နေချက်တယ်စိတ်ထဲမှာပါလာတဲ့အခါမှာထလှုပ်လိုက်တယ်အန်ဒီရေကကြာကြာမခံဘူးအခက်အခဲပြဿနာတွေနဲ့ကြုံတွေ့တဲ့အခါမှာကျွန်တော်လိုလေးနဲ့စိတ်ပြက်သွားတတ်တယ်စိတ်ပြက်နိုင်တယ် emotion တစ်ခုတည်းနဲ့မလုံလောက်တဲ့ဖျားကိုကျွန်တော်ဆက်ကပ်ဖို့ရန်ဖြစ်ပါတယ်တတိယနဲ့ဖြစ်နိုင်ဖြစ်သင့်တဲ့အရာကတော့ normative commitment ဖြစ်ပါတယ် norm အနေနဲ့ကျွန်တော်ရဲ့ခံယူချက်ကျွန်တော်ရဲ့ယုံကြည်ချက်အရာဖယားရှင်ကိုဆက်ကတ်တာဖြစ်တယ်ဒီဘဝကိုဖယားရှင်ကျွန်တော်ကျမတို့အယောက်စီတိုင်းကိုတဘဝပဲစေလွတ်တာဖြစ်တယ်ထပ်ခါတလဲလဲလူပြန်ဖြစ်မှာမဟုတ်ဘူးဖယားစီကလာတယ်ဒီလောကမှာအများစုကဘာပြောလဲငါတို့ကဧည့်သည်ပါဒါကအခြားသူတွေအတွက်မှန်ကောင်းမှန်ပေမဲ့ဖယားရှင်စေလွတ်တဲ့ကျွန်တော်ကျမဖယားရှင်ရဲ့သားသမီးတွေအတွက်မမှန်ပါဘူးဒီလောကကိုဖယားရှင်ကသူ့ဖန်ဆင်းထားတဲ့သူ့လောကသူ့ကဘာမှာသူ့ရဲ့သာသနာသူ့ရဲ့အမှုတော်သူ့ရဲ့နိုင်ငံတော်ပြည့်ပြည့်စုံဖို့ရန်အတွက်ကျွန်တော်တို့ကိုစီလွတ်တာဖြစ်တယ်ကျွန်တော်တို့ကဧည့်သည်နေဧည့်သည်စားပြီးဧည့်သည်လို့ပြန်လို့မရအင်ရှင်တာဝန်ကိုယူပြီးတော့မှဒီလောကဟာ This is my father world ကျွန်တော်တို့တာဝန်ရှိတယ်ကျွန်တော်လုပ်ရမယ်အဲ့ဒီခံယူချက်အဲ့ဒီယုံကြည်ချက်နဲ့ဆက်ကပ်အစီခံမယ်ဆိုရင်တော့ဘုရားရှင်ရဲ့သာသနာတော်ဟာတကယ်ပဲထွန်းကားမှာဖြစ်တယ်2000ပြည့်နှစ်နောက်ပိုင်းမှာ clash of civilization ဆိုပြီးတော့မှ IT နောက်ပိုင်းဒီစာအုပ်ကလေးကတော်တော်လေးရောင်းကောင်းပါဘာသာမျိုးမျိုးနဲ့ပြန်ညတ်နော်ဆိုရင်ကျေးမှုများထိတ်တိုက်ရင်ဆိုင်ခြင်းပေါ့ဒီနေ့ခရစ်ယာန်သာသနာကိုကြီးလိုက်တဲ့အခါမှာ clash of mission အနေနဲ့မြင်ရအားလုံးကသာသနာပြုတ်ကြအားလုံးကနေရာဒေသအသီးသီးမှာစ조사ပြီးတော့မှဖျားစေခိုင်းတဲ့အလုပ်ကိုလုပ်တယ်ဒါပေမဲ့အချင်းချင်းရန်ဖြစ်နေကြတာများတယ်ဘာဖြစ်လို့လဲကျွန်တော်တို့ဟာကိုယ့်ရဲ့ organization ဘာရည်ရွယ်ချက်ကျွန်တော်ကဘာလုပ်ချင်တာလဲကျွန်တော်အဖွဲ့ကဘာလုပ်ချင်တာလဲဒါကိုပဲဦးစားပေးတဲ့အခါမှာ mission လုပ်တဲ့အခါမှာပူးပေါင်းဆောင်ရွက်လို့မရကြဘူးကိုယ့် line နဲ့ကိုယ်သွားကိုယ့် line နဲ့ကိုယ်သွားပြီးတော့မှ clash of mission ကိုမြင်နေရတယ်ဒီအနေအထားမှာအရေးကြီးဆုံးကဒီနေ့ကျွန်တော်ကျမအရောက်စီတိုင်းကိုဖျားရှင်ပါခိုင်းနေတာလေထိုခိုင်းတဲ့အရာဟာကျွန်တော်ကျမတို့အတွက်အရေးကြီးတယ်ဒီနေ့ကြားနာရတဲ့တမန်ကျမ်းစာကရှာရှာပါပါပါပဲ။အေယုန်ဂေလိတရားဟောတိုင်းဟောတိုင်းမှာတဲ့ဒီအမျိုးသမီးရဲ့အကြောင်းကိုပြောကြလိမ့်မယ်။သူ့ကိုတတိယလိမ့်မယ်။ဒါမဲ့ကျွန်တော်တခါမှမကြားမိ။ဒါနဲ့ကျွန်တော်စိတ်ဝင်စားတယ်ခရစ်တော်ဘာဖြစ်လို့ဒီလိုသူပြောတာလဲ။ဒီအမျိုးသမီးများကဘာများထူးထူးခြားခြားလုပ်လို့လဲ။ကျွန်တော်အားလုံးသိတဲ့အတိုင်းပဲဒီဇလန်လေးကရိုးရိုးပါပဲ။သခင်ယေရှုညနေစာစားတဲ့အချိန်မှာအမျိုးသမီးတစ်ယောက်ကဝင်လာပြီးတော့မှသူမှရှိတဲ့အရန်အဖိုးတန်နဲ့ရည်မွေးနဲ့ကိုရောဖရားကောင်းဘော်ကိုလောင်းတာဖြစ်ဒါလေးပဲဒါပေမဲ့ဒါဒီအကြောင်းအရာလေးကဘာများပြောเสียရရှိလို့လဲ Gospel Legends လုံးမှာပါတဲ့အတွက်စာရေးဆရာ၄ယောက်ရဲ့မတူညီတဲ့တင်ပြချက်ကလေးကိုဒီနေရာမှာကျွန်တော်လေ့လာရင်းနဲ့ဖရားအလိုတော်အတိုင်းဆက်ကပ်အသက်ရှင်ခြင်းဆိုတဲ့အချက်ကိုနားလည်အောင်ကြိုးစားကြရမှာဖြစ်ပါတယ်ပထမကတော့ရှမာကု 14:39 မှာဖော်ပြထားတဲ့အကြောင်းအရာလေးပါအဲ့ဒီအကြောင်းအရာကိုပဲရှမတ်သဲ 26:62 မှာလည်းထပ်တူထပ်မြတ်ဖော်ပြထားပါတယ်သခင်ယေရှုဖရာဟာဘေသနီယွာမှာရှိပါတယ်တဲ့အဲဘဲအိမ်မှာလဲဆိုတော့လူနူရှိမုံလို့ပြောပါအရင်တုန်းကတော့ဒီလူဟာနူခဲ့တယ်ကိုရောဖရာကြောင့်ပြန်ပြီးတော့မှတန့်ရှင်းသွားတဲ့အနေထားရောက်တဲ့အခါမှာကိုရောဖရားဘေးတဏီကိုရောက်တဲ့အချိန်မှာယေရှုတင့်လွန်အားကြီးလို့အိမ်မှာဖိတ်ပြီးညစာကျွေးတဲ့အနေထားဖြစ်ပါလေ။လူနူရှိမုံအိမ်မှာခရစ်တော်နဲ့တပည့်တော်တွေညနေစားတဲ့အချိန်မှာအမျိုးသမီးတစ်ယောက်ကဝင်လာပြီးတော့မှသူ့မှာတန်ဖိုးကြီးတဲ့ဒေနာရီအပြား300တန်နဲ့ရေမွင်းနဲ့ကိုရောဖရားရဲ့ကောင်းတော်ဘုကိုတွန်းလောင်းပါလေ။တပည့်တော်တွေဖြစ်တဲ့အမျိုးသားတွေကကြည်ပြီးတော့မှဒါက masculine view နဲ့ပေါ့သူတိမိမ့်မှာကွာဒေနာရီအပြား300အဲ့ဒီခက်ကလူတယောက်ရဲ့တစ်နှစ်လောက်စာဟာဒေနာရီတစ်ပြားတစ်နှစ်စာလောက်တန်ဖိုးရှိတဲ့ဒီငွေတွေသူဘာလို့ဖြုံးရတာလဲဒါကအမျိုးသားရဲ့စီမံခန့်ခွဲမှုခေါင်းနဲ့သူတို့စဉ်းစားကြ
ဆင်းရဲသားတွေကိုကျွေးလိုက်ရင်ဘလောက်တောင်မှအကျိုးရှိမလဲဒါမဲ့ခရစ်တော်ဖခင်ကဒီမျိုးသမီးရဲ့ဆက်ကတ်ခြင်းကိုသဘောကျဆင်းရဲသားတွေကမင်းတို့နဲ့အတူအမြဲရှိငါကတော့ရှိမှာမဟုတ်ဘူးတဲ့အဲ့တော့သူဟာငါကိုတကြူတာဖြစ်တယ်သူကိုဘာဖြစ်လို့အပြစ်မြင်ရတာလေတပည့်တော်များကဆက်ကတ်ခြင်းကိုအုံနောက်နဲ့တွတ်တဲ့အချိန်မှာဒီအမျိုးသမီးကတော့သူနှလုံးသားနဲ့ပဲသူတွတ်ချက်ပြီးတော့မှသူဆက်ကတ်ခဲ့တာဖြစ်ပါတယ်ဖယားရှင်ဟာနှလုံးသားနဲ့ဆက်ကတ်တာကိုပို့ပြီးအလိုရှိတာမာကုနဲ့မတ်သဲကတင်ပြပါတယ်သူတို့နဲ့နည်းနည်းကွဲတာကတော့ရှင်လုကာဖြစ်ပါရှင်လုကာခရစ်ဝင်ကျမ်းမှာအခန်းကြီး9အငယ်39 90မှာဒီအကြောင်းအရာလေးကိုပဲရှင်လုကာကပြန်ပြီးမှတ်တမ်းတင်ပါတယ်ဒါမဲ့လုကာရဲ့ account ကနည်းနည်းလေးတခြားရှုထောင့်ကသူတင်ပြထားပါတယ်လူနူရှိမုံမဟုတ်တော့ဘဲနဲ့ခရစ်တော်ဖခင်ရောက်နေတဲ့အိမ်ကပါရိရှဲရှိမုံဖြစ်ပါပါရိရှဲဆိုတဲ့ title ဘာသာတရား၌တက်ကြွသောသူမိမိယုံကြည်တဲ့အတိုင်းအသက်ရှင်နိုင်သောသူဒီဘွဲ့ကိုရဖို့တော်ယုံတန်ယုံမရနိုင်ပါတကယ်ပဲဘာသာတရားကိုကန့်ဆိုင်တဲ့ရှိမုံအိမ်မှာစင်စားကြည့်လိုက်အကုန်လုံးကျွန်တော်မြင်အောင်ပါတဲ့နိုင်ရံမှာလဲကြမ်းကြက်တွေကြီးပဲဖြစ်ပါလိမ့်။တချင်းဖွင့်ထားတာလဲဖရာတချင်းမှာ။လောကနဲ့ဆိုင်တာဘာမှမရှိနဲ့။ခရစ်တော်ဖရာကိုသူဖိတ်တယ်။ဘာဖြစ်လို့လဲခရစ်တော်ဟာရဘိုင်ဖြစ်တယ်။ဘာသာရေးဆရာဖြစ်တယ်။ငါဘာသာဝင်ဖြစ်တယ်။ငါတို့ရဲ့ဆရာဖြစ်တယ်။သူကောင်းကောင်းမွန်မွန်ဧကမှာ။အဲ့ဒီအချိန်မှာရှင်လုကာဘယ်လိုမှတ်တမ်းတင်တာ။မိမတရားဝင်လာယောယောမိမတောင်မဟုတ်ဘူးသူက adjective လေးထည့်သုံးထားသေးတယ်နာမဝိသေသနဘာသုံးလဲဆိုတော့ a bad woman ဆိုသောမိမသုံးနော်မတ်သဲနဲ့မာကုမှာဒီစကားလုံးလေးမတူလူကာကတော့ adjective လေးဆိုးတယ်အဲ့တော့ဘာသာတရားကန်းဆိုင်တဲ့လူတယောက်ရဲ့အိမ်မှာဆိုးတယ်ဆိုတဲ့စကားကဇာရိတ်တပြည့်ယွင်းတာကိုပြောတာမဟုတ်ဘာသာတရားရဲ့အဆုံးအမအတိုင်းအသက်မရှင်နိုင်တဲ့ဘာသာရေးပြင်ပမှာရောက်နေတဲ့ဒါကြောင့်သူကိုဆိုးတယ်ဆိုးတဲ့မိန်းမတစ်ယောက်ကဝင်လာပြီးတော့မှကိုရောဖရားရဲ့ခြေဖမိုးကိုမျက်ရည်ကျပါတယ်တဲ့သူမျက်ရည်တွေခြေထောက်ကိုဆိုးတဲ့အခါမှာသူ့ရဲ့ဇပင်နဲ့တုတ်လိမ့်နေနော်ပြီးတဲ့အခါမှာရေမွေးဒီနန့်သာစီနဲ့လိမ့်ပါတယ်တဲ့ဒါကိုပါရိရှဲရှိမုံကမြင်တဲ့အခါစိတ်ထဲမှာကတိကအောင့်ဖြစ်နော် unpleasant ရဘိုင်တစ်ယောက်ကနော်အမျိုးသားဓမ္မဆရာကြီးတယောက်ကဒီလိုမိမတွေနဲ့နေရမယ်ပူပူကပ်ကပ်မနေရဘူးဆိုတာငါတို့ရဲ့ပြည့်ညတ်တရားမှာရှိသားပဲဒါကိုသူဘာဖြစ်လို့မငင်းတာလဲဒီမှာသူ့ရဲ့ value ကနော်ဘာသာတရား value နဲ့သူက judge လုပ်ပါတယ်လူတွေဒီအမျိုးသမီးဟာလဲဆိုးတယ်ဆိုတာသူသိတယ်ဘာဖြစ်လို့သူလက်ခံတာလဲယေရှုဖခင်ကရှိမုန်စီလဲပြီးတော့မှအကျွေးအများကြီးရှိတဲ့လူနဲ့အကျွေးနည်းနည်းပဲရှိတဲ့လူလို့ချင်းခံရရင်ဘသူပို့ပြီးဝမ်းသာမလဲတဲ့ဒီအမျိုးသမီးကမင်းဆိုးတယ်လို့ထင်နေဒါပေမဲ့ तू ဟာအပြစ်များစွာဆီလွတ်တဲ့ခံရတဲ့အခါမှာ तू ပို့ပြီးငါ့ကိုချစ်တယ်မင်းအိမ်ဝင်လာတော့ကလေမင်းငါ့ကိုမနမ်းဘူးနော်တဲ့နော်နှုတ်ဆက်အနမ်းနဲ့မနမ်းဘူးတဲ့မင်းငါခြေတော့ကိုလည်းမဆေးဘူးငါ့ကိုစီနဲ့လည်းမလိမ့်ဘူးမင်းကိုမင်းပါရိရှဲဆိုတဲ့မန်နဲ့မင်းနေလိမ့်မယ်ဒီအမျိုးသမီးကလှုပ်သိလှုပ်ထိုက်တဲ့အရာမှန်သမျှအကုန်လှုပ်တယ်မင်းကမင်းကိုမင်းကောင်းတယ်သူကတော့ဆိုးတယ်ဒါပေမဲ့ယုံကြည်ခြင်းကိုသူလက်ခံတယ်ကျွန်တော်ရုပ်စီတိုင်းကယုံကြည်ခြင်းလို့ပြောလိုက်တဲ့အခါမှာဇာရိတ္တနဲ့သွားသွားတိုင်းမိဟာသူရဲ့မတော့ဘူးသူကောင်းတယ်ဒါသူယုံကြည်ခြင်းရှိတယ်ခရစ်တော်ဘုရားကကျွန်တော်နှလုံးသားမှာရှိတဲ့ fake ကိုပဲအာယုံဆိုင်ပါလေကောင်းခြင်းဆိုးခြင်းဟာအဓိကမဟုတ်ဘူးဖယားကိုဘလောက်ချက်တလဲဆိုတဲ့အရာကအဓိကပါသူတို့နဲ့မတူတဲ့အမြင်လေးကတော့ရှင်ယောဟန်ကတင်ပြထားပါဒီအကြောင်းညာပါပဲရှင်ယောဟန်က AD 90ကျော်တရားကြားမှာရေးတယ်ဒါနောက်ဆုံးမှာ Christology နဲ့ပတ်သက်ရင်ပြီးပြည့်စုံတဲ့အနေထားပါဒီအကြောင်းညာလေးကိုသူကအခန်းကြီး7နဲ့အငယ်7နဲ့10သူတင်ပြ setting ပြောင်းသွားပါလေယောဟန်ရဲ့ကျမ်းစာခရစ်တော်ဘုရားဟာဘေသနိယွာမှာရှိပါတယ်။ဒါပေမဲ့သူကမာသရဲ့အိမ်မှာရောက်နေတယ်။ရှိမုံအိမ်မဟုတ်တော့။ဆိုမာသကမာရိမာသနော်ကျွန်တော်တို့လာဇရတ်ဆိုတဲ့မောင်နှမ၃ယောက်အိမ်မှာသူရောက်ပြီးတော့တဲ့။သခင်ဘုရားကြောင့်ဒုတိယအသက်ရှင်ဝင်ရတဲ့လာဇရတ်ကခရစ်တော်ကိုဧည့်ခံနေပါတယ်။နော်ခရစ်တော်မရှိရင်သူသေပြီးသားပဲ။သို့တော့
၃ရက်မြောက်သောနေ့မှာမတင်ညိုင်းတဲ့ကထွက်ခဲ့လို့ပြောတဲ့အခါမှာ तू အသက်ပြန်ရှင်ဝင်ရတယ်အယံဝမ်းသာတယ်အယံကျဉ်တ်တယ်ခြေဆုတင်တယ်ဒါကြောင့် तू အိမ်ကိုခရစ်တော်ရောက်တုန်းမှာအိုအနားမှာထိုင်ပြီးဖောင်ပွဲ့နေအောင် तू စကားပြောလိုက်အဲ့ဒီအချိန်မှာဒုတိယဇက်ကောင်ဖြစ်တဲ့မာရိဝင်လာပါတယ်တဲ့ဒီမာရိကတော့မာသရဲ့ညီမမဟုတ်ဘဲနဲ့မာရိမက်ဂဒါလင်ဖြစ်ပါတယ်ဆိုးညစ်သောအမှုကိုပြုတဲ့အတွက်ဖမ်းမိတယ်ကိုယ်တော်ဖရာကိုစုံစမ်းဖို့ရန်ရှေ့တော်မောက်ခေါ်ဆောင်လာခြင်းခံရတဲ့မာရိမက်ဂဒါလင်ဖြစ်တယ်။ဒီမိမဟာမြောက်မထားတယ်။ငါတို့ရဲ့မောရှေရဲ့ပြည့်ညတ်တရားရသူ့ကိုကြောက်ခဲနဲ့ပြစ်တတ်ရမင်းမင်းဘလို့စီရင်မလဲပြောစမ်းပါမေတ္တာရှင်ကြီးရဲ့လို့လာမေးတဲ့အချိန်မှာကိုတော်ဖရာကမြေကြီးပေါ်မှာလက်ညှိုးနဲ့သင်တို့အထဲ၌အပြစ်ကင်းတဲ့လူကစပြီးခဲနဲ့ပောက်ပါဆိုတော့အာလုံးထွက်သွားတယ်။သူမော့ကြည့်လိုက်တဲ့အခါမှာသမီးပဲရောက်ကုန်တယ်မရှိတော့ဘူးအေးငါလည်းမင်းကိုမစီရင်ဘူးနောက်တစ်ဖက်ဆိုးညစ်တဲ့အမှုကိုမလုပ်နဲ့ခရစ်တော်ကြောင့်ဒုတိယအသက်ရှင်ဝင်ရသွားတဲ့မာရိမက်ဒါလင်အဲ့ဒီအိမ်ထဲကိုဝင်လာပြီးတော့မှခြေတော်ကိုစီမွေးလိမ့်ပြီးတော့မှဇပင်နဲ့သုတ်ပါတယ်သခင်ယေရှုခရစ်တော်ဘုရားကြောင့်ဒုတိယအချိန်အသက်ရှင်ဝင်ရတဲ့လူနှစ်ယောက်ရဲ့အသက်တာကိုရှင်ပြထားပါတယ်တယောက်ကတော့ဖျားကိုအဖို့ပြုတ်ယုံပဲပြုတ်ပါတယ်တယောက်ကတော့သူ့မှာရှိသမျှပိုင်ဆိုင်သမျှအရာကိုဆက်ကပ်ပါတယ်သူတို့ထက်ပိုဆိုးတာကခရစ်တော်ဖျားရဲ့တပည့်တော်တူဖြစ်တဲ့ယူဒရှကာရုတ်ပါပဲဆင်းရဲသားတွေကိုဘာကြောင့်ဒီငွေကိုမပေးတာလဲဘာဖြစ်လို့ဒီလိုဖြုံးရတာလဲရှင်ယောဟန်ကရှင်းရှင်းလေးပဲသူဟာသက်ခိုးမလို့ဒီလိုပြောတာပါခရစ်တော်ကိုအဖော်လုပ်တဲ့လူတယောက်ကိုကျွန်တော်တွေ့ရပါတယ်ခရစ်တော်ကိုအမိပြုပြီးတော့မှလှုပ်ရှားတဲ့လူတယောက်တွေ့ရပါတယ်ခရစ်တော်ကိုကိုးကွယ်တဲ့သူတယောက်တွေ့ရပါတယ်ကိုးကွယ်စီးကပ်သူကိုသာဖယားရှင်ကအလိုရှိပါတယ်ဒီနေ့ကျွန်တော်ရောက်စီတိုင်းဖယားအလိုတော်ရှိတဲ့အတိုင်းစက္ကပ်အသက်ရှင်မှုလိုပါတယ်ဖယားခိုင်းတဲ့အလုပ်ကိုလှုပ်ရင်းနဲ့ရည်ရွယ်ချက်ပျောက်သွားတဲ့အနေထားတွေလည်းရှိတတ်ပါတယ်ဘာပဲဖြစ်ဖြစ်ဆရာယူဒတန်ကိုအောင်းမေးတဲ့ Jason Sunday မှာကျွန်တော်တို့ကိုဒီနိုင်ငံကိုပို့ထားတာကျွန်တော်ရှိတဲ့နေရာမှာဖျားအတွက်အသုံးခံဖို့ပါဒါလေးကိုမျက်ခြေမပြတ်ဖို့ရင်အရေးကြီးပါတယ်ကျွန်တော်မိတ်ဆွေကမ္ဘောဒီးယားသင်းအုပ်တယောက်ပြောတဲ့အကြောင်းညာလေးနဲ့အဆုံးသတ်ပြစီ American မှာသင်းအုပ်လုပ်တဲ့အခါမှာ First Generation ကတော့ခမာစကားပဲပြောတော့အဆင်ပြေပါတယ်သူလည်းခမာလိုပဲကောင်းကောင်းတရားဟောနိုင်second generation တွေကအင်္ဂလိပ်လိုပြောလာတဲ့အခါကျတော့ခမာစကားမပြောတော့ဆိုသူအတွက်ကတော်တော်ပြဿနာတက်ဘာပဲဖြစ်ဖြစ်လေးစ조사ပြီးသူအင်္ဂလိပ်လိုဟောရတာပေါ့ဒါနဲ့သူက short နော် shortcut နဲ့သူဟောပါတနေ့မှသူအတင်းတော်မှာအဲဖျားเจ้าကိုလာတယ်ဖျားစကားနားထောင်နေဆိုရင်တော့ကောင်းငင်ကိုသွားရမှာပဲဆိုပြီးတော့မှသူကအင်္ဂလိပ်လိုတူတူလေး you come to church you go up လို့သူပြောလိုက်ပါတယ်သူကသူ့ formula အတိုင်းပဲဆက်ပြီးမလာဘူးဆိုရင်တော့နော်ဖះနဲ့ဝေးသွားမယ်ငရဲရောက်လိမ့်မယ် you know come you go down ပြဿနာကကျွန်တော်အသင်းတော်တိုင်းမှာရှာရှည်တဲ့လူတွေရှိနော်အဲ့တော့တယောက်ကထပြီးတော့မှ pastor နော် sometime I come sometime I no come how about that ရှာသူ US မှာ Sunday ကသူကအလုပ်လုပ်ရတာကိုဆိုတော့တချို့နေ့တွေမှာတော့ तू လာတယ်တချို့နေ့တွေမှာတော့ तू မလာရတဲ့အခါကျတော့ဘယ်လိုဖြစ်မှလဲ formula တွေမဝင်ဘူး तू ကအပေါ်လဲမတက်ရဘူးအောက်သွားဖို့လဲခက်ဒါနဲ့ဆရာကဘာဖြေရမှမသိဝိညာဉ်တော်ဖျားလမ်းပြပါဖို့ဆူတောင်းရတယ်စိတ်ထဲကနေဟာချက်ချင်းပဲအဖြေရဒါနဲ့ तू formula ကို तू ကပြန်ပြီးတော့ rephrase လုပ်တယ်နော် you come to church you go up you know come you go down sometimes you comeSometimes you no come then you go around ဖယားရှင်ကိုဆက်ကတ်တဲ့အခါမှာကျွန်တော်တို့နှလုံးသားကိုပေးရပါလိမ့်မယ်ချစ်တဲ့စိတ်နဲ့လှုပ်ဆောင်ဖို့ရန်လိုတယ်ဖယားကိုဖယားမလို့ကိုးကွယ်ပြီးတော့မှဝတ်ပြုဆိုတဲ့ကျွန်တော်လှုပ်ရမယ်ဝတ်တရားကိုလှုပ်ဆောင်ခြင်းသာစစ်မှန်သောကိုးကွယ်ခြင်းနဲ့ဆက်ကတ်ခြင်းဖြစ်ပါတယ်ဝိညာဉ်တော်ဖျားအရောက်စီတိုင်းကိုလမ်းပြပို့ဆောင်ပါစေအာမင်